ဆိုစက်ငလေးကိုစောက်နေရကြာသွားလိုက်ကျွန်တော်မေးချင်တာလေးနဲ့ပေါ်တဲ့လူနဲ့ဘလို့တိတာရှင်တို့ညောက်ကရီရော့ရီရရနော်တယောက်နာမည်တော့တယောက်သေးချာမသိသေးပဲနဲ့တယောက်ကြောင့်တော့တယောက်စိတ်ဝင်စားကြတယ်ခင်ဗျာ तू อ่ะကျွန်တော်ကြောင့်လေးကိုဘာတွေမေးလို့အော်ကိုယ်စောတဲ့နဲ့မျက်လေးနဲ့ဘလို့ခင်တာလဲတဲ့ तू ကဘာလို့အဲ့လိုမေးတာကိုစောတဲ့ကောဘာလို့ခုလိုမေးတာကျွန်တော်ကလေးတော့မေးရမှာဘာလို့လဲဆိုတော့မျက်လေးရဲ့အင်ရှင်ပါဟာအခုလေးနေတဲ့အင်ဟာသူ့ပိုင်ဟုတ်တယ်လေရှင်တော့လည်းဒိုက်တင်းနေပြီးတော့ဒါလေးတော့မသိဘူးလားမသိဘူးကျွန်တော်ဒီမှာနေတာအကြသေးဘူးသူကကျမရဲ့အင်ရှင်ဖြစ်တော့ဘာဖြစ်လို့လဲမြလေးရှိပဲရှင်းလောက်လာမလဲဘာလို့လဲမြလေးသွားเสียရှိတော့လားဟင်ကိုတီခွန်းတော့မေ့နေပြီလားမနေ့ပြန်ကီတာတီးတင်ရမယ်လေကိုတီခွန်းတော့ပဲရှင်းလာမယ်ဆိုတာပြောမှမြလေးလည်းပြင်ဆင်เสียရှိရပြင်ဆင်ထားလို့ရမှာပေါ့ဟောဟုတ်သားပဲကျွန်တော်မနေ့ပြန်နေ့လည်တော့လာခဲ့ပါမယ်โอเคဒီလိုကလည်းအမျိုးမျိုးပဲပြမယ်ဆိုလည်းပြောပေါ့